ော်တိုင်မာရီရဲ့အကူအညီနဲ့ဟုတ်ပြီနော်တိုင်မာရီရဲ့အကူအညီနဲ့ကိုတို့က 1 base 0 base နဲ့လုံးလို့ရတယ်တိုးတော့ဒီကောင်ရဲ့ original ready made တိုင်မာ2ကိုလာမသိတိုင်မာ2ကိုသုံးပြီးတော့ဟုတ်နော်တိုင်မာ2ကိုသုံးပြီးတော့ဒီပါဆိုရင် PWM generator ပါတယ်ဥမာဆိုကြပါစို့ဒီထဲမှာ PWM generator ပါလဲဆိုတော့ AP PWM generator ဆိုကြပါစို့AP AP PWM generator ဆိုတော့2ဘာဘာအိတ်ကဘလောက်ဖြစ်သွားလဲ2ဘာဘာ0 to 2ဘာဘာဟုတ်လားဟုတ်ရလားဒီဒီအဲ့တော့တကယ်တော့ငါတို့က50ရာခိုင်နှုန်းပေးနေတယ်ဆိုရင်ဒီကောက်ကိုတပွက်ဝက်ပြတာပေါ့လားအဲ့တော့125 122ပေါ့လားတကယ်တော့ငါတို့က PWM 122လို့ပေးလိုက်တာလေဘာဖြစ်သွားမလဲ50ရာခိုင်နှုန်းနဲ့သွားကြည့်လို့ရှင်းရနော်အပြည့်ပေးနေတယ်ဆိုရင် PWM 25တကယ်တော့ဒါ8 bit ဆိုကြပါစို့ရှင်းလားဒီဒီအဲ့တော့မော်တာကိုကွန်ထရိုးလုပ်တယ်ဆိုတာကလည်းဒါလေးပဲ။ဒါမှဟိုခက်ခက်စစ်မရှိဘူး။ရှေ့ကိုသွားခြင်းလေဆိုရင်အပေါင်းတော့ကိုဒီတိုင်းပေးမယ်။နောက်ကိုသွားခြင်းလေဆိုရင်အနှုတ်ပေါင်းကိုဒီတိုင်းပေးမယ်။ရှင်းလား။ဟုတ်နော်။အပေါင်းနဲ့နှုတ်ပေါင်းအဲ့ဒါနောက်လည်းပါလေ။ပြီးသွားရင်ဒီရောရဲ့အလင်းကိုကျွန်တော်ကိုယ်ကလည်းထိန်းဆိုဗိုလ်တစ်နဲ့ထိန်းမယ်။ဗိုလ်တစ်ဆိုတဲ့အတွက်ဒီမှာလည်းဗိုလ်တစ်ကြီးကမင်းအသေးကြီးမဟုတ်ဘူး။ဒီမှာဆို5ဗိုလ်တစ်အသေးကြီးမဟုတ်ဘူး။ဒီကောင်ရဲ့ source ကဟုတ်လား။အဲ့ဒီအတေကိုကတခါလေရောက်2ဖို့ဖြစ်နေတယ်တခါလေရောက်5ဖို့ဖြစ်နေတယ်တခါလေရောက်1ဖို့ဖြစ်နေတယ်ဟုတ်လားဆိုကြပါစို့ကွာကိုယ့်ရဲ့ဒီထဲမှာကိုယ်က program ရေးမယ်ရှေ့မှာလူတယောက်တွေ့ရင်ဟဲ့ခဏလေးရက်ကြည့်တာကိုနှေးလိုက်အောင်ဟုတ်လားပြီးတော့ကိုယ့်ရအောင်ပါတယ်ဟုတ်လားကိုယ့်ရဲ့ဆိုတဲ့အချိန်မှာဒီကောက်ကိုကရက်လိုက်ပြီးတော့ဆိုလိုချင်တာဒီကောက်ကိုရှေ့ကိုသွားပြီးတော့ဒီကောက်ကိုနောက်ကိုဆုပ်ရင်ဒီမှာဒီရှေ့ကိုသွားတယ်နောက်ကိုဆုပ်တယ်ဆိုတော့ဒီကောက်ကဒီလိုလေးလေသွားကိုယ့်ပြချင်တာဒီကောက်ကကျော်ရှေ့ကိုသွားဒီကောက်ကျော်နောက်ကိုဆုပ်တယ်ရှင်းနော်ကိုယ်မယ်တကယ်တော့နည်းနည်းလေးပဲစောင်းမယ်ဆိုရင်ဒီကောင်လည်းသွားတော့သွားတယ်ဒါပေမဲ့ဒီကောင်ကနည်းနည်းလေးနှေးလိုက်တယ်ဒီကောင်ကမြင်မြန်သွားလိုက်တယ်ပေါ့လားမြန်မြန်သွားရင်ဒီကောင်ကနည်းနည်းလေးစောင်းပါတယ်ဒီလိုကွန်ထရိုးလုပ်တယ်အဲ့ဒီအလင်းတွေကိုကွန်ထရိုးလုပ်ချင်တယ်ဆိုရင် PWM ကဒီကောင်ရဲ့ source ကကျတော့အခုငါတို့တကယ်နေနဲ့ပြောင်းနေလို့ပြောင်းလို့မရဘူးလေရှင်းလားတကယ်နေနဲ့ပြောင်းလို့မြန်ကြီးဆိုတကယ်ပြောင်းလို့ပြောင်းလို့မရဘူး source ကတော့အသေးပဲ5ဖို့လို့ဆိုကိုတို့ကဘာရဲ့အကူအညီနဲ့လုပ်လဲဆိုတော့ PWM ရဲ့အကူအညီနဲ့ PWM ကိုဘာလို့ခေါ်လဲဆိုတော့ path wise modulation ကိုခေါ်တယ်ရှင်းလားအဲ့ဒီ PWM ကိုဒါမျိုးဥဟိုဘောနောဘုဒ္ဓတရားပြောရမယ်ဆိုအဲ့ဒီ PWM ရလာအောင်အများဆုံးအသုံးပြုတဲ့ transistor ကိုဘာလို့ခေါ်လဲဆိုတော့ IGBT transistor လို့ခေါ်တယ်ဟမ်ဘယ်လို bipolar transistor လို့ဘာလို့သိကြမှာပေါ့အဲ့တော့ဒါ IGBT transistor လို့ပဲမှတ်ထားလိုက်ဒီထက်ပိုပြီးတော့မင်းတို့ခေါင်းလည်းမဆားနဲ့အဲ့ဒီလည်းခေါင်းဆားတော့ညားတော့ရလာဒီဒီအဲ့တော့မင်းတို့ဒီမှာဆိုရင်ကိုအခုရေးမဲ့ PIC 60F A7 ဆိုတဲ့ကောင်မရှိဘူးလားရှိလားအဲ့တော့ကိုကဒီမှာဆိုရင်ဒီကောင်းကိုကမော်တာ1ဟောနော်မော်တာ1မှာသူကအပေါင်းနဲ့အနှုတ်နဲ့မရှိဘူးလားအဖေဟာပြီးသွားရင်မော်တာ2မှာရောမြင်ရတာညီတို့မြင်လားမြင်လားအပေါင်းနဲ့အနှုတ်မရှိဘူးလားဟောနော်ရှင်းတော့ကိုကရှင်းတော့ကိုမထိန်းခြင်းဘူးလားရှင်းတော့ထိန်းခြင်းဟုတ်လားရှင်းတော့ရှင်းကိုသွားမလားနောက်ကိုသွားမလားကိုပြောလို့လည်းတစ်ဆင်ချင်းထိန်းမယ်ဟုတ်ပြီနော်အဲ့တော့ကိုကဆိုကြပါစို့ပင်0ကိုကဒီကောင်ကိုချိန်လိုက်ပြီပင်1ကိုကဒီကောင်ကိုချိန်လိုက်ပြီရတာဒီဒီအဲ့တော့ကိုကပင်3ကိုဒီကောင်ကိုချိန်လိုက်ပြီပင်4ကိုဒီကောင်ကိုချိန်လိုက်ပြီဆိုတော့ပါတော့အဲ့ဒီအချိန်ဒီမှာကိုကဒီထဲမှာမင်းတို့ကိုဟိုဟာလောက်သလိုပဲလေပော့ A ကို0ပေးပါလို့ပော့ B ကို0ပေးပါလို့မဟုတ်လားအဲ့တော့မင်းတို့ကိုဟိုးရင်ကပြခဲ့တာကဘာလဲဆိုတော့ပေါ်အေပြောရရင်ပေါ်အေတဲ့ကို0ထက်လို့ကိုမပြောဘူးလားအဲ့ဒါပေါ်အေ0 to 7 r 0ကနေ r 7ဒီအကုန်လုံး0ဖြစ်သွားတယ်တကယ်လို့ကိုတို့ကပေါ်အေရဲ့ number 1ကို0ပေးပါပေါ်အေရဲ့ပေါ်အေ number 1ဆိုတာပေါ်အေရဲ့ r 1ကိုပဲပေါ်အေရဲ့ number 0 r 0ကိုပေးပါလို့ပြောရင်ပေါ်အေ .f 0ဒါပဲ equal 0ရလားဒီရလားရလားအဲ့ဒီမှာတော့0နဲ့1နဲ့ပဲရှိတော့ဘာလို့တော့ pick ကတပည့်တည်းမလို့ဟုတ်လား pick ကတပည့်တည်းဆိုတော့2ပါပါ1ဖြစ်လိုက်တာ1နဲ့0တစ်ခုပဲရှိဘူးဟာရတကယ်လို့ပေါ့ a ရဲ့ f1 ကိုကိုတို့က1ပေးပါလို့ကိုကပြောမယ်ဆိုရင်လေပေါ့ a တော့ f1 အဲ့ဒါက ra1 ကိုကိုက1ပေးလိုက်ရှင်းလားဒီကြည့်အဲ့တော့ဒီမှာကြည့်0ကိုကျတော့ကိုတို့က0ပေးလိုက်တယ်1ကိုကျတော့ကိုတို့ကဘာပေးလိုက်လဲဝမ်းပြည်လိုက်ဝမ်းပြည်လိုက်အဲ့တော့ဒီကောင်က ground ဖြစ်မသွားဘူးလားဒီကောင်ကဗိုလ်တစ်ဖြစ်မသွားဘူးလားအဲ့ဒါ
်ဒီလိုလဲမယ်ဆိုကြပါစို့အဲ့ဆိုရင်တကယ်တော့ငါတို့ကပင်ဝန်းကို0ပေးပြီးတော့ပင်0ကိုကိုတော့1ပေးတဲ့စီတော့ဘလို့ပြန်လဲမယ်ခေါင်းပြန်ပြန်လဲဒီစစ်ကြီးရတယ်ရတယ်ရတယ်နော်ဒီစစ်ကြီးရပြီနော်ဒီစစ်နားလဲတာသို့တော့ပစ်စစ်ဒီအေအေစီဘာမပြပြပစ်စီဒီမှာဒီကောင်ရဲ့အထွက်ကားနဲ့ဘလောက်လဲdual ဟမ် dual ပါ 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 dualအဲ့တော့ဒီကောင်ရဲ့အထွက်ကားတန်းကဒီပင်ရဲ့အထွက်ကားတန်းက25မီလီအမ်ပီယာဆိုတဲ့အတွက်ဒီကောင်ကိုဓာတ်ရဲ့လုံးဝမမောင်းနိုင်ဘူး။ပေါ့။ဓာတ်ရဲ့လုံးဝမမောင်းနိုင်။အဲ့ဒီမမောင်းနိုင်တဲ့အတွက်ဒီကြားထဲမှာကိုယ်ကဓာတ်ရိုက်ချိတ်လို့မရတဲ့ခါမှာကျတော့ကိုယ်ကဘာကိုသုံးနေလဲဆိုတော့ဓာတ်ရိုက်ချိတ်လို့မရတဲ့ခါကျတော့ဒီကြားထဲမှာကိုယ်က transistor ကိုသုံးတယ်။ဒီပုံကိုဒီလိုပဲထားရမယ်နော်။နောက်တစ်ပုံထပ်ဆွဲလိုက်တာမင်းတို့ကဘူကောင်းမထင်ဘူးဟုတ်လား။ဟုတ်ပါရဲ့။အဲ့တော့ဒီကောင်ဖြတ်လို့ရပြီလားမရဘူး။မရဘူး။ဒီကိုဒီဘေးမှာဖြတ်လိုက်ဒီဘေးပါကိုဆွဲလိုက်ဟုတ်လားအဲ့ဒါဒီမကြီးဘယ်လိုမှနေမရှိဘူးလားဟုတ်လားဆိုကြပါစို့အဲ့ဒါဆိုရင်ကိုဒီမော်တာကိုမော်တာဆိုတဲ့ဒီမှာအပေါင်းပြီးအနှုတ်ပြီးရှိတယ်အဲ့ဒီမော်တာကိုကိုယ်တော့ transistor transistor မှာတော့ဘာပါလဲဆိုတော့ဘာသာလို့ emitter လို့ collector လို့မှတ်မိလားတော့မသိဘူးဒီလိုပုံစံလေးပေါ့ကွာဆိုကြပါစို့ဟုတ်နော်ဒီကောင်ကဘာရှိလဲဆိုတော့ဘေးစီရဲ့အင်မီတာရဲ့ကွလတာရဲ့ကွလတာအင်မီတာကိုတွေ့ကြတော့ဒီမှာဆိုကြပါဘူးအဲ့လိုမျိုးရှိတယ်ချဲ့နော်အဲ့လိုမျိုးရှိတဲ့ကောင်လည်းကိုကသွားမောင်းလာဟောနော်ခလုတ်အဲ့တော့အဲ့ဒီခလုတ်နဲ့မောင်းတဲ့အချိန်ကျတော့ဒီကောင်ကဘယ်လောက်လောက်ဒီခဏရင်ရှိတယ်တကယ်တော့က25မီလီအမ်ပီယာဘာဖြစ်လို့ဒီမော်တာကိုမောင်းတဲ့အချိန်မှာဒီကောင်လည်းမောင်းလာဆိုဒီကောင်ရဲ့အမ်ပီယာဘယ်လောက်လောက်ဒီရှိတယ်ဒီကောင်ကကားလည်းဘယ်လောက်လောက်ဒီပြည့်နိုင်လဲဘယ်လောက်ဒီစားသွင်းနိုင်လဲဟဲ့ဟဲ့ဟို5.5 5.5 ဟဲ့5ကားလည်းလေကားလည်း5 7 8 9ကားလည်းယူနစ်ကပါလေအမေအမေဒီကားလည်းကားလည်းဘယ်လောက်နေပြင်လိုက်လဲ5 2.5 ဒါပဲခုမှရေးပြီပြန်မင်းဒီမှာမော်တာလေးရှာတော့ဒီလား5 5ဟဲ့5 5မှားတယ်ကဲဘယ်သူမှမရအောင်ဒီကားက5 ampere ထိကိုမြင့်လို့ရတယ်ရှင်းလားတူပါ့အဲ့တော့ဘာရံပြည်ဒီမြင့်လို့ရတဲ့အချိန်မှာမော်တာတလုံးဟိုဒီကောင်ခုံမောင်းနေတယ်ရှင်းလားဒီဒီအဲ့တော့ငါတို့ကဒီလိုပေးတဲ့အချိန်မှာမဟုတ်ဘူးလားဒီလိုဒါလိုက်ရေးပေးရင်ကျတော့နည်းနည်းလေးပွာလို့တဲ့အတွက်ဒီကောင်ကိုဘာနဲ့ပေးလဲဆိုတော့ H bridge နဲ့ပေးတယ်အဲ့တော့ H bridge ဆိုတာကိုဒီ transistor ကိုခလုတ်နေတယ်ပဲတတ်မလိုက်တော့မယ်နော်အဲ့ခလုတ်နေတဲ့တတ်မလိုက်ရင်ဒီမှာကြီးဒီလိုမျိုးတစ်ခုဒီလိုမျိုးတစ်ခုဒီလိုမျိုးပြီးသွားပြီပြီးသွားရင်ဒီကောင်ကိုမော်တာဟုတ်နော်မော်တာပြီးသွားရင်ဒီကောင်ကဒီတိုင်းပဲညီတို့ဒီမျက်စိအမြင်ထဲမှာတော့ဒီလိုရှင်းလို့ရတာဒီမှာကြီးအဲ့ဒီကောင်အစွဲရဆုပ်ဖြတ်တော့ပါ။ညာဆွဲ။ April ဆိုတာကဒီလိုမျိုးဒီမှာဆွတ်ဝမ်းရှိမယ်ပြီးတော့ရင်မော်တာရှိမယ်။ရရင်ညီတို့မကူးသေးနဲ့ကြလား။ဒီကောင်ကမင်းတို့မျက်စိနဲ့မြင်အောင်ပဲကြည့်လို့ဆွတ်တူးရှိမယ်။မော်တာရှိမယ်။ဒီကောင်ပွားတယ်ဝါဝါပြီးသွားရင်ဆွတ်တရေးရှိမယ်မော်တာပြီးသွားဒီမှာအပေါင်းအလုပ်ရတာဟောနော်ကဲအဲ့တော့ဒီလိုမျိုး
အဒီလိုမျိုးရှိတဲ့အခြေအနေမှာဒါကိုဘာလို့ခေါ်လဲဆိုတော့ 8-bit လို့ခေါ်တယ်ဟုတ်တော့ဘာဖြစ်လို့လဲဆိုတော့ exponential လို့ 8-bit BID DG bit driver လို့လည်းပြောလို့ရတယ်ဘာလို့ဆိုတော့ဒီလို transistor ၄လုံးပုံစံပေါ့နော်8ပုံစံဆောက်တဲ့ transistor ၄လုံးပုံစံဆောက်တဲ့ fiber IC ရှိတယ်အဲ့ဒီ IC နဲ့ကိုရောအလုံးလုံးလို့ဆိုရင်ဒါ 8-bit transistor လို့ခေါ်တယ်အဲ့တော့ image transistor ပုံ transistor လေးလုံးပေါင်းတာလေ 8-bit IC လို့ခေါ်တယ် integrated circuit ဟုတ်နော်အဲ့တော့တကယ်တော့ငါတို့ကဒီကောင်ဟာဒီကောင်ဟာ1 2 3 4 switch 1 switch 2 switch 3 switch 4 SW1 SW2 SW3 SW4 ဟုတ်နော်တကယ်တော့ဒါကိုတို့က switch 1နဲ့switch 4เนี่ยกูก็เอาลงมั้ยส่วนยิง switch 1เนี่ย switch 4เนี่ยเอาลงมั้ยส่วนยิง switch 1อ่ะဒီမှာအပေါင်းမဟုတ်ဘူးရောက်ကိုပြိတ်ရမယ်เนาะဟုတ်ဗျာဆိုတော့ပါလို့ဘာလို့ဘုံဆွေးပြ Okay တော့ switch 1နဲ့ switch 4เนี่ยเอาลงมั้ยဆိုဒီလိုမျိုးဖြစ်သွားမယ် model ပြီးတော့ရင် switch 4เอาลงมั้ยဒီလိုမျိုးအဲ့တော့ဒီကောင်ကဒီဘက်မှာအပေါင်းရှိမယ်ဒီဘက်မှာအနှုတ်ရှိရတာဒီဟုတ်เนาะတကယ်လို့ဒီညမှာ switch 1ရှိမယ်ဒီညမှာswift 4ရှိရှင်းလားဒီအဲတကယ်လို့ swift 3နဲ့ swift 2နဲ့အလုပ်လုပ်မယ်ဆိုရင် swift 3နဲ့ swift 2နဲ့အလုပ်လုပ်မယ်ဆိုရင် border ဒီမှာဒီလိုမျိုးရှိတယ်ဒီမှာ swift 2ဒီမှာ swift 3ဟုတ်နော်အဲ့ဒီအတွက် swift 1နဲ့ swift 4နဲ့အလုပ်လုပ်တဲ့အချိန်မှာအပေါင်းက border ရဲ့ဒီဘက်မှာရှင်းနော်အနောက်ကမော်တာရဲ့ဒီဘက်ပဲရှင်းလားဒီဆွတ်ဝမ်းနဲ့ဆွတ်ဖို့နဲ့ပိတ်တဲ့အချိန်မှာဆိုတော့ကြဆွတ်ဝမ်းနဲ့ဆွတ်ဖို့ဖွင့်လိုက်တဲ့အချိန်မှာအလုပ်လုပ်တဲ့အချိန်မှာရတာဒီဆွတ်တူးနဲ့ဆွတ်တရီနဲ့အလုပ်လုပ်တဲ့အချိန်မှာကျတော့ဒီမှာရှိတဲ့အပေါင်းနှုတ်ကအပေါင်းကဘယ်ကိုရောက်လာလဲဆိုဒီကိုရောက်လာတယ်ရတယ်နော်အနောက်ကဘယ်ကိုရောက်လာဆိုဒီကိုရောက်လာဘယ်ညာပြောင်းသွားလဲရှင်းလားအဲ့တော့ရှင်းတော့ control ရတာဒီသဘောတရားကတော့ခုနကပြောသလိုပဲပင်0ကို1ပြမယ်ပင်1ပင်1ကို0ပေးမယ်အဲ့ဒါမျိုးဆိုရင်တမျိုးပင်1ကို1ပေးမယ်ပင်0ကို0ပေးမယ်ဆိုတော့အဲ့လိုမျိုးဒါပဲဒီကောက်ခေါ်တာ8-bit driver လို့ခေါ်တယ်ရှင်းလားဒီကြီးရလားရလားဒီကြီးရလားရရင်ခေါင်းလေးနည်းနည်းပုံလေးကိုလို့ဒီမှာဒီကိုဒီကိုဒီကို